ဟုတ်ကဲ့ပါဆရာအရင်ဆုံးအနေနဲ့လက်ရှိဒီရခိုင်ကစီးရဲအခြေအနေနိုင်ငံရေးအခြေအနေတွေဘယ်လိုရှိပါလဲရှင်လောလောရခိုင်မှာတော့နှစ်ဖက်နားလည်မှုနဲ့အပြစ်ခံရဆဲထားတယ်ပြီးတော့အခုရှင်ပြီးတော့တနတ်သူပြန်ပေါက်တာတော့မရှိသေးဘူးပေါ့တည်ငြိမ်တဲ့အနေထားရှိပါတယ်ဗျ။အဲမဲ့တစ်ဖက်တစ်ဖက်ယုံကြည်မှုစီဆောက်ဖို့တော့လိုတာပေါ့ယုံကြည်မှုဒီဆောက်ဖို့ရမှာပဲရေရှည်ရင်းဆိုင်ကိုသွားလို့ရမယ်နောက်တစ်ခါနိုင်ငံရေးဆွေးနွေးပွဲတွေပါလာဖို့လိုတယ်ပေါ့အခုတော့သူ့အကျိုးကိုအကျိုးနှစ်ဖက်အကျိုးအတွက်နားလည်မှုနဲ့အပြစ်ခံရဆဲထားတယ်ဆိုတော့တော်ဒီဘာစီကန်ရှင်ဒီတမရှိဒီလိမ့်နိုင်ရမယ့်ကိစ္စတွေအဲတိတိကျကျမရှိတဲ့အခါမှာတော့ဒါကဟိုတိတ်ပြီးတော့ဒီရင်းချမ်းရေးဖြစ်စဉ်ဟာရေရှည်သွားဖို့ပြောလို့တော့မရဘူးပေါ့နော်ဒါကတစ်ချိန်ချိန်မှာပြန်ပြီးတော့တိုက်ပွဲဖြစ်လာနိုင်တဲ့အနေအထားမျိုးလည်းရှိပါတယ်ဟုတ်ကဲ့ဟုတ်ကဲ့ပါအခုဆိုလို့ရှိရင်လေအေးအေးအနေနဲ့ကစစ်ကောင်စီနဲ့အလို့တဘောနဲ့အပြည့်အခက်ရစေထားတဲ့ဆိုပေမဲ့ဒီကချင်ဘက်မှာတိုက်ပွဲတွေဖြစ်နေတော့အေးအေးအနေနဲ့လည်းကူပြီးတော့တိုက်ခတ်ပေးတာရှိရဲ့လို့သိရတယ်ပေါ့နော်ဆိုတော့တေးတဘောအရာအခုလိုမျိုးဟိုတိုက်ပွဲပါဝင်လာတဲ့အပေါ်မှာရောအလို့တဘောအပြည့်အခက်ရစေထားတဲ့ကတိတဘောကရောကျိုးပြက်သွားနိုင်တဲ့တဘောရှိရဲ့လို့ယူဆနိုင်ပါလားရှင်ဒါတော့သူ့အနေနဲ့ဒီခိုင်းပြီးတဲမှာပဲအပြည့်ခက်ရစေထားတဲ့တဘောတင်ချက်ဖြစ်တယ်လို့ယူဆပါတယ်။ဟောပြည်ပမှာကြတော့သူ့အနေနဲ့မဟာမိတ်အဖွဲ့တွေနဲ့ဆက်ဆံနေရတဲ့ညီသားမျိုးရှိရဲ့ဥမာညီနောင်၃ဖို့လည်းရှိရဲ့ FPNCC ဒီအဖွဲ့လည်းရှိရဲ့ဆိုတော့သူတို့မှအဲ့ဒါမဟာမိတ်ကြီးဖြစ်တဲ့တွင်နဲ့မဟာမိတ်ကြီးနဲ့ပူးပေါင်းဆက်ဆံလုပ်ရတာလည်းရှိမှာပေါ့ဒါကတော့အခုရှင်နေမှာဖြစ်တာမဟုတ်ပါဘူးအဖြစ်ကမရဆဲခင်ကလေးကလည်းအဲ့မှာတိုက်ပွဲတွေဖြစ်တော့ခါအဲ့မှာဒီလိုတပ်ဖွဲ့ဝင်တွေကဝင်တိုက်တယ်ဆိုတဲ့တွင်နေလည်းကြားနေရတာပေါ့ရောဒီလေးရဲ့သူရဲ့သဘောထားနဲ့ဒီဘက်ရဲ့သဘောထားအဲ့မှာစီမပါဝင်ပူပေါင်းမှုဆောင်ရွက်မှုကွာသွားရှင်နဲ့ကွာသွားမှာပေါ့နော်ဒီကွာမှာတော့ဒီမှာအမိတ်တွေနဲ့ပူပေါင်းပြီးတော့လုပ်နေရတဲ့အနေအထားမျိုးရှိတဲ့ခါမှာသူတို့ချင်းရချက်ထုတ်ကြပြီးအရာဒီတိုက်ပွဲပေါ်တာပြီးမှတော့တိရှာဆန်နေရခိုင်ပြည်နယ်တော့မပတ်သက်ဘူးလို့ကျွန်တော်မြင်ပါတယ်ဟုတ်ကဲ့ဟုတ်ကဲ့ပါဆိုတော့လေအခုနောက်ပိုင်းမှာကျမတို့အနေနဲ့ကြားရတာကရခိုင်မှာလည်းဒီစစ်ကောင်စီဘက်ကနေပြီးတော့စီရင်အင်အားတူရှာတာမျိုးတွေသူတို့လှုပ်ရှားတာမျိုးတွေစီးရဲအရာနည်းနည်းတင်းမာမှုလေးတွေရှိရဲဆိုတာမျိုးတွေကြားရတယ်ပေါ့နော်ဆိုတော့ကဒီ KIA နဲ့အတူလက်တွဲပြီးတိုက်ပွဲဝင်နေတဲ့ကိစ္စတွေနဲ့ပတ်သက်ပြီးတော့ဒီတိုက်ပွဲကရခိုင်ကိုကူးဆက်လာနိုင်တယ်လို့ဆရာအနေနဲ့ထင်ပါလားအဲ့လိုတော့ကျွန်တော်မထင်ဘူးရအဲ့လိုဆိုတော့စစ်ကောင်စီအနေနဲ့ ULA နဲ့အပြစ်ခံရဆဲထားတာဟာသူတို့အနေနဲ့သူတို့မှစီရင်ရရခိုင်ပြည်မှာဖြန့်ပြဖို့နော်ပြီးတော့ပြည်မမှာရှိတဲ့တော်လိုင်းတပ်ဖွဲ့တွေ PDF တွေအဲလိုနှိမ်နင်းဖို့အတွက်ဒီဘက်မှာအဓိကအာဒါတိုက်ပွဲတွေရဆက်ထားတဲ့အကြောင်းဖြစ်တယ်။ဒီခိုင်ရဲ့စစ်မြေနာကအားပြင်းထန်တယ်။ဒါကစားစစ်ကောင်စီတပ်ဖွဲ့ဝင်တွေကြာဆုံးမှုကလည်းများတယ်။ ULA ဆိုတာလည်း PDF တခဲနဲ့ထောက်ခံထားတဲ့အဖွဲ့အစည်းဖြစ်တယ်။အဲဒီဘက်မှာဒီခိုင်စစ်မြေနာကသူတို့အတွက်တော်တော်ကိုအထူးကိုကြာဆုံးနေတဲ့ဂုဏ်သိက္ခာမဲ့တဲ့အာဒါပြေဆုံးမှုတွေနနေချအညာခံမှုတွေသခန်းဆုံးခံမှုတွေစသဖြင့်ပေါ့သူတို့အများကြီးပြစ်ဆက်ခဲ့ရတယ်။ဒါတော့သူတို့ရခိုင်စစ်မြေနာကိုသူမရှိရှိဘူး။မရှိရှိတဲ့အခါမှာတစ်ဖက်ကလည်းပဲအဲဒီပြည်မဘက်ကတော်လိုင်းအများကြီးတွေကိုလည်းနှိမ်နင်းဖို့အတွက်သူတို့မှအင်အားတွေယူနေတယ်။အဲရှစ်တပ်ကအရင်လိုလဲအင်အားရှစ်တပ်အင်အားတွေနည်းလာတဲ့အခါမှာအရင်လိုလဲဟိုဘက်ကပြည်စစ်မြေနာအကုန်လုံးဟိုမဖြန့်ပြစ်နိုင်ဘူး။ဒါကြောင့်အဲ့ဒီဘက်မှာဖြစ်နေတဲ့အခြေအနေမျိုးကတော့အရင်တုန်းကလည်းဖြစ်ခဲ့တယ်အခုလည်းဖြစ်နေတယ်အရှင်မျိုးဖြစ်တာကြောင့်အဲ့လိုဘက်မှာတိုက်ရမှာဒီဘက်မှာမဲပြီးတိုက်ဘူးဟိုသူတို့မှာဖြစ်နိုင်ရှင်မရှိပါဘူး။ဒါသူတို့ဟိုနားရပြီးသားကိစ္စတွေဖြစ်တယ်။အဲမချိနှက်ပေမဲ့ဒီခိုင်စဉ်းစားနေလို့ဒီစဉ်းစားမှာမဟုတ်ဘူးလို့ယူဆပါဘူး။ဟုတ်ကဲ့။ဟုတ်ကဲ့ပါဆရာနောက်တစ်ခုကပေါ့နော်ဒီအခုရခိုင်ကိုစစ်ကောင်စီဥက္ကဋ္ဌဗိုလ်ချုပ်မကြီးမင်းအောင်လှိုင်အနေနဲ့နောက်ဆုံးရောက်ခဲ့တဲ့အခါမှာဆိုလို့ရှိရင်သူ့အနေနဲ့ရခိုင်ဘက်မှာဒီစီရေးအသင့်ပြင်ထားဖို့အတွက်ညွှန်ကြားခဲ့တယ်ဆိုတာမျိုးလည်းသတင်းထွက်နေတယ်ပေါ့နော်ဒီအပေါ်မှာရောရှင်ဘယ်လိုမျိုးသုံးသပ်ပါလဲအဲဒီသတင်းမျိုးကထွက်စရာကိုမလိုပါဘူးသူတို့မှာတော့ရခိုင်နဲ့ ULA နဲ့သူတို့ကြားမှာဘာမှကတိကဝတ်မရှိတဲ့အခါမှာနားလည်မှုနဲ့အပြစ်ခံရဆက်ထားတဲ့အခါမှာစီရေးသတိရှိဖို့ကတော့သူတို့အနေနဲ့အများအားပြောနေမယ့်စကားပါနောက်သတင်းမထွက်ပြီးမဲ့ဒါတွေကိုလူတို့ကနားလည်ထားရမယ်အလိုလိုနားလည်ထားရမယ့်အခြေအနေမျိုးရှိပါဒါကြောင့်သူတို့ခိုင်မာလည်းပဲသူတို့အနေနဲ့ ULA တွေကိုလည်း
တိုက်ဖို့တိုက်ရှိအတွင်မျိုးကိုပေါ့နော်သူတို့ကမလုံနိုင်တဲ့ကာလမျိုးခံစည်းနေနေအနေထားနဲ့နေရတဲ့အနေအထားမျိုးဖြစ်ပါတယ်အဲဒါကြောင့်သူတို့စစ်ကြောင်းတွေကိုအဲ့ဒါဟိုဒါတင်းတင်းတင်းနဲ့နေဖို့ပေါ့နော်အပြင်မထွက်ဘူးဟိုဖြစ်လာမယ်ဆိုရင်သူတို့ကအင်အားခိုင်ခိုင်မာမာနဲ့အသိပြင်ထားဖို့ပေါ့နော်ခံကြလို့ဒီကိုတိကျောက်ထားဖို့ဒါမျိုးကတော့ပြောမှာပါလက်တွေ့နေပြီမှာလည်း ULAA နဲ့သူတို့အနိကအစခန်းရှိပေမဲ့မတိုက်ကြပါဘူးနော်တယောက်တယောက်ဟိုတိုက်ဖို့ဆိုတာအာအရင်ကတော့တောင်မှမတိုက်ခဲ့ဘူးပေါ့နော်အခုလည်းတိုက်ဖို့အချိန်လည်းမရှိဘူးဒါပေမဲ့ဒီစစ်ကောင်စီတပ်တွေကတော့သူတို့ခံစစ်တပိုးမျိုးနဲ့တဖြည်းဖြည်းနေလာတာတွေ့ရယ်ရွေတက်တွေကိုသွားတိုက်တာတော့မရှိဘူးမတိုက်ကြလို့တော်တော်ကြာပါဘူးခံစစ်ကြောင်းအနေနဲ့ပဲသူတို့ဟိုမိမိပိုင်နေဖြစ်တဲ့မိမိရဲ့အဆွေအားကဒီနေတွေကိုထိမ့်သိမ်းထားနိုင်တယ်ဆိုတော့ပြယုံသေးဘူးသူတို့လူချင်းလူချင်းတဲ့တပိုးနဲ့အဲအဲ့လိုခံစစ်တပိုးသူ့အင်အားကိုတိုက်ဆောက်တာဖြစ်တယ်လို့ပြောပါတယ်ဟုတ်ကဲ့ဟုတ်ကဲ့ပါဆရာအနေနဲ့ဗမာပြည့်စုပြီးတော့ပြောချင်တာမျိုးရှိပါသေးလဲရှင်ကျွန်တော်ကတော့ဒီသူတယောက်အနေနဲ့ကတော့ဟို ULA နဲ့အဲဒီစစ်ကောင်စီကြားမှာအငင်းချင်းကြီးကိုသာဝရငင်းချင်းကြီးကိုတိဆောက်စီရှင်တယ်ပေါ့ဗျာအဲဆွေးနွေးမှုတွေရှိလို့ရှိနေအဲပြီးတော့ယုံကြည်မှုတွေဖြစ်လာစီရှင်တယ်အဲကျွန်တော်ရခိုင်ပြည်နယ်ရခိုင်ပြည်အေးရှိစင်းနဲ့ပြည်သူတွေအစားဝေးနေဒီလေလေနဲ့စီးပွားရေးရှောင်ရှောင်နေနဲ့အဲတနတ်တယ်မချားဘဲနဲ့နှစ်ဖက်အဲလူရှင်နဲ့ကိစ္စတွေကိုကြီးနိုင်ပြီးတော့ဟောသွားမယ်ဆိုရင်တော့ကျွန်တော်တို့အတွက်ကောင်းတယ်ပြည်သူတွေတယောက်အနေနဲ့တော့ကျွန်တော်အဲ့လိုမျိုးဖြစ်စီရှင်ပါတယ်ဟုတ်ကဲ့ဟုတ်ကဲ့အခုလိုဖြေကြပေးရကျေးဇူးအများကြီးတင်ပါတယ်ရှင်ဟုတ်ကဲ့ပါဟုတ်ကဲ့ပါ